မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီလိုခွေနဲ့တရားမျှတမှုအထွတ်ထိုက်ပွဲဝင်ကြကုန်တော့ပြည်သူပြည်သားပေါင်းခ냥ကျွန်တော်မျိုးထိုက်တမ်းပြင်ပါကျွန်တော်မြန်မာပြည်မှာအခုဝန်တာစီယာတရင်ကောင်းလေးပါကျွန်တော်ပြည်သူတွေနဲ့တူတူ share ခြင်းလို့ဆိုတော့အရေးကြီးဆုံးဝန်တာစီယာတရင်ကတော့ကျွန်တော် ဒီကရင်ပြည်နယ်မှာပေါ့ပြီเนาะကရင်ပြည်နယ်မှာကော့ကရိတ်မှာပေါ့ကော့ကရိတ်မှာမေအောင်လာရေလေချောင်းอ่ะတိုက်ခိုက်ကြတာအဲ့တော့ကိုကရင်ပြည်နယ်ကကျွန်တော်တို့ဒီဘက်ကရင်သူရဲကောင်းတွေเนาะ PDF တွေเนาะ LDF တွေကနှွာထလိုက်တာပြတ်ကြွားွားတယ်ဆိုတဲ့တရင်ဆိုတော့ဘီကရေဂျ်ရပိုင်းကပဲကျွန်တော်တို့ကြားမှာပေါ့เนาะကရင်นี่မှာတစည်းကိုနှွာပလိုက်တယ် ဒီနေ့နောက်ထပ်ဒဇီးကိုနွားပလိုက်တယ်။မင်းအောင်နိုင်တို့လဓာတ်ပြတ်လိဓာတ်ဆိုတော့လေလဓာတ်ပြတ်ပေါ့နော်။သူတို့လည်းကြုံတော့မယ်။ဒါတော်မှကိုရီရှိမှာကဘာမှသတိစရာမရှိသေးဘူး။ရှိတဲ့ပစ္စည်းနဲ့လုံးချတာ။ဒါကြောင့်မလို့ဒီနေ့ရန်သူရဲ့လဓာတ်တကောင်ပြတ်ချအောင်ဖြတ်ချလိုက်နိုင်တယ်။ကေဘီနယ်ကသူရဲ့ကောင်းတွေကိုတကယ်ပဲလေးစားပါတယ်။ဂုံယူဝမ်းရောက်ပါတယ်ဆိုတော့ဒီနေရာကလည်းပြောချင်ပါ ສະນັ້ນເຈົ້າເຮົາອະດິກະມາເນາະຍານຕຸໄດ້ສັດກວີໄດ້ອັນມາຄွှື້ນຕີວັດຕີຕີດາບະເນາະກຽນປີນະບັດມາສຸໂລຊິ່ນແລ້ວຄွှີພີວັດພີພີຄွှີໄທວັດຕີຕີເທີເນາະກຽນນີ້ບັດມາແລ້ວຖົ່ນນີ້ດູສໍໄປອະລອງຫນໍຫມາກກောက်ສັດກວີໄດ້ບູອາແລ້ວສູ້ໄດ້ດາອະລອງຈິນດູລະດາຫນໍອະລອງຈິນດູລະດາຫມາກບູຫມູສໍແລ້ວກອງແຍອະລອງໂຫມເບຢື້ປີດໍກောက်ຕ Ó ໄດ້ເຮ อลังนี่ลาไม่กောက်ลูกเดชสายกันกุไอ้ตั๊กแฝ่เนี่ยลาพี่ออกอลังนี่รอกောက်จ๊ะบาสุบิรอบิ้วเนี่ยนะสรอกตัวโตก็โลวะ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 ลูกโกไม่หุดเหรอเนาะกกก็เลยติบก้าวหนีไปซิขวี้ดิโกดิโกไรแล้วตัวรุริก็คุยสีวะติเตีเนี่ยติบก้าวหนีไป닛ซเน่มะเลยดาบอกที่อจ้วยขันเนี่ยดิเนาะอกูนอกไปสุอสินเนี่ยตะอามิญนะ နော်ဒီဒီလပိုင်းအတွင်းမှာပဲလေเจ้าကပါးစင်းတစ်កောင်းเนาะဒီနေ့ပြစ်ချလိုက် dagger ပါးစင်းလာလည်ရင်လာတော့မသိပြာเนาะဆိုတော့ဘာပဲဖြစ်လေเจ้าလာတဲ့កောင်းကြံလာတဲ့កောင်းပြစ်ချထလိုက်တယ်ណ៎ស៊ីရှိသွားពីเนาะ7សព្ទ៍គូជន្ររុរីកាឌីធက်ឌីធက်ឌីធက်ណៃពុះបីရှိတယ်ជន្ររុណៃងេជិនពីពីទゥឥពុបោសំយွက်មុពីទゥយេសេតខុនអားរីថោកខាន់មុរីចောင်းဖြစ်တယ်ဆိုរោគជន្រឌីនីយ៉ាកានជិញប្រចិញ အခုအကားပြနော်ဒီဒီရန်သူစစ်ခွေးတွေကိုကြီးမြားတဲ့ကိစ္စနော်ချိန်မုံနေတဲ့ကိစ္စကဟိုတရိတ်ဆန်အောင်ပါတယ်နော်ကြွဲခတ်လုဒိရာနဲ့နော်မျိုးစုံပဲဒီနေ့ဆိုလို့ရှိရင်ဝက်လက်မှာဝက်လက်မှာမွေဝေးကိုက်တယ်သူတို့ရဲ့ဘီဝါမှုနဲ့သူတို့ရဲ့စစ်ခွေးတခံလက်ဆိုတော့မကြောက်လဲဆိုတော့သူတို့တွေကဂျိန်စာပြီးတဲ့နေပြီနော်အာဓမ္မဘဝကြီးကြဆုံးနေပြီလက်တွေကိုပြ နောက်တစ်ခုကကျွန်တော်သတိမှော်เนาะဒီနေ့အတွက်ဟော့အဖြစ်ဆုံးသတင်းတစ်ခုကပါလဲဆိုတော့မင်းအောင်နိုင်ရဲ့ကြီးဒီနေ့တေးွားပြီးဆိုတဲ့သတင်းမှော်ပြเนาะသူကြီးကြတော့ရှင်စေခြင်းလိုက်တာအိန္ဒိယဆီယဝေနေတော့မခေါ်ပြီးတော့အသက်ခေဘို့ဂျိုးစားကြီးသူညာသာသမိကြီးကြတော့တတ်လိုက်တာတတ်လိုက်တာတတ်လိုက်တာဆိုတာတော်တော်တရားကြမှုကောင်းလေကြာเนาะအခုတော့ဝစ်ကလဲနေပြီး look at the navy so อกูตรိုးไอ่นาเย่ไอ่ဖြစ်ပြီမကြခင်မှာตรိုးတွေအကုန်လုံးပွားရတော့ပဲเนาะအခုตรိုးရဲ့စစ်တက် ड़ी ဆိုလို့ရှိရင်လည်းဪတုပမရှိတဲ့အိမ်တိအိမ်မှမရှိတော့ตรိုးစစ်တက် ड़ी လည်းအမင်္ဂလာ ड़ी ဖြစ်တယ်ဆိုဗီသူတွေရဲ့ဂျိန်စာ ड़ी เนาะဗီသူတွေပေါ်မှာမတရားမှုလုထားတဲ့ဟာ ड़ी ဒီကောင်လေးလွတ်ွေ့ပြန်ပိတ်ဆက်နေရပြီတကယ်ကိုမုတ်စိုးမစစ်တက်တကယ်ကိုဖြစ်တယ်ဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြချင်တယ် โซระงุษษ์เลยเปียเนาะไอ้กอบเรทมาป่ะเนาะปิดชะปลัดจะสู้เบลาะอายะหมดก๊องเลยตะเกณฑ์เวเปียอ๋อไอ้ประเซนเนี่ยมาแหละอะก่องจี4ก่องป่าเร่แหละเนาะอะก่องจี4ก่องป่าเร่ซะก็องย่อเปียเนาะตะเกณฑ์เวมาล่ะมีเลกะดอบิแกแกซึนซ้าจีเนาะสร้อจีจีล่ะจังตรงบักนี่เซนอองปวยดิยาละดาเมียร์เปียมาเปียจนเราดิล้วนฉုံ بيوتر อินฟอร์เมชั่นกูเนาะ อ๋อบิเซ่တကောင်ဂျက်တကောင်เนี่ยဂျက်ကမကြွားဘူးတဲ့โอเคဂျက်ကိုလဲ ठी ရယ်လို့ပြောတယ်ဗျနော်ဟုတ်ပြ ठ, ီဗျဟုတ်ပြီဗျဂျେဆုပါဗျနော်လာပြီးပြောပြပေးတာဆိုတော့ဒါเนาะဒါ2022ကဒီ Uber ရရှိပေးတယ်နောက်ကိုပြီသူတွေရအောင်ဝဲတွေကျွန်တော်တို့အရေးရောပုံတက်သားတွေရအောင်ဝဲတွေဟာဒီ ठे ဒီ ठे ဒီ ठे အများကြီးရလာမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေလုတ်ဆီရာရှိတာကိုဆက်လုတ်ကြမယ်နော်တိုက်ဆီရာရှိတာကိုဆက်တိုက်ကြမယ် ဒီနေ့ဘัวကျွန်တော်တို့အတွက်ก็တကယ်ဘူးမင်္ဂလာသတင်းနေเนี่ยออมเย็นมุດີကြီးပဲตลอดเราเจอเนเนลีดดิเบซญาลีปอเนาะอะหลีเล่ရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ရဲ့เนาะဒီညီပြတ်ဓိသားကသူရဲកောင်မော်เนี่ยเนาะဘူนဃာကိုစစ်ခွေးတွေကเนาะဟိုစិလရ40เนี่ยဝိုင်းပြီးတော့ลาပြီးတော့ဖမ်းဘူး조사တယ်ဆိုတော့ตะดิ ဆိုဘုန်ငကားဆိုတာကတကယ်ကိုအရေးချင်းရှိတဲ့ခေါင်းဆောင်တယောက်ပါဒါကြောင့်မလို့ဘုန်ငကားအနေနဲ့ကျွန်တော်ဒီနေရာကနေအကြံပြုခြင်းပါတယ်လုံချုံရေးကိုဒီတစ်က်ပို့ပြီးတော့ရယူစိုက်ပြေးပါအသွေးစီးရလူတွေကိုတေးတေးဖြည်းဖြည်းပြန်စစ်ပါလုံချုံရေးစီးကိုပုံခိုင်အောင်လုပ်ပါလို့ကျွန်တော်အနေနဲ့ဒီနေရာကနေအကြံပြုခြင်းပါတယ်ဘုန်ငကားဆိုတာကကျွန်တော်ရဲ့မြန်မာပြည်ရဲ့အနာဂတ်နယ်လဲဓာတ်ရိုက်ဆက်ဆက်နေတဲ့အထွတ်ဘုန်ငကားအနေနဲ့ကို့လူတွေလုံချုံဖို့လူတွေဆိုတာလဲကျွန်တော်ဒီနေရာကနေတင်ပြခြင်းပါတယ် နောက်တစ်ခုကတော့ဝိုင်းနေเสียอ่ะป่ะตลอดกงเสียอ่ะเลยผิดเด้เนาะอะไรก็บ่แล่สอรอใหญ่มา PDF นึกูก็เนาะสึกกองสีดักก็ว้ายเนี่ยเอี้ยอโลยินเนี่ยว้ายเนี่ยว้ายเนี่ยเฉยๆมาตรุเป้ปอกลงมาไม่สิတော့กูไอ้นี่เฉยๆยันตุลรรคกูတော့อะจะไม่ทันมั้ยเนี่ยโกกูกูไม้คั่วพี่တော့ အာဇနီဘီဘီနော်အာဇနီဘီဘီလောက်သွားတယ်ဆိုတော့တည်င်းပါဗျာနော်ဆိုတော့ဒါကကျွန်တော်နော်တော်လိုင်းတူရဲကောင်းညီစိုက်ကြပါကျွန်တော်တော်လိုင်းတူရဲကောင်းညီကရန်သူကိုနော်ရရတဲ့ညီเนี่ยကျွန်တော်ခြေမုံးကြတယ်ရန်သူလက်ကိုအပါမခံဘူးဆိုပြီးတော့ကျွန်တော်ရန်ကုန်၄၄လမ်းမှာနော်ကျွန်တော်အာဇနီဒီ တိုက်လီရပ်တိုက်ပိုကာလीပြောခုံချပြီးတော့ကိုကိုကူအာဇနီအဖြစ်ခန့်ယူွားတယ်ဒီနည်းဆိုရင်လဲမြန်မာက PDF နှုတ်ဦးကျွန်တော်တကယ်အာဇနီကြီးပါမြန်မာပြီဖက်ဒရယ်ဒီမိုကရေစီအရေးအတွက်ကိုဂျိုးဆွတ်ပြီးတော့အသက်ဆွတ်ပြီးတော့အသက်နဲ့သက်တွေပြတ်သွားတယ်ဒီသူရဲကောက်အာဇနီနှုတ်ဦးဟာကျွန်တော်ရဲ့အာဇနီစစ်စစ်ကြီးပါနောက်တစ်ချက်ကျွန်တော်တို့မြန်မာပြီမှာ อาซาลีเน่ဆိုတော့ကိုကျွန်တော်ပြန်လေပြီးတော့တတ်မှအဲအဲ့ဒီอาซาลีเน่ပါကျွန်တော်ဒီအေးရော်ပုံကြီးအသိပီးมาเนาะခင်အဆက်ဆက်มาကြဆုံးခဲရတဲ့ကျွန်တော်တို့ရေอาซာနီသူရဲកောင်းအ ाल ုံလူမျိုးဘာသာတေးတာမရွေးအ ाल ုံပါဝင်ဖို့လူတယ်ဆိုတာလဲကျွန်တော်ဒီနေရာကနေတက်ပြကြမှာဆိုတော့မေအောင်လိုင်းတို့သူများသာသမီကြော တက်တာတက်တာတက်တာဆိုတော့သူ့အောက်ကစစ်ခွေးကြီးလဲထုံနီးတူဆိုပါပဲเนาะထုံနီးတူဆိုပါပဲဆိုတော့ကျွန်တော်တို့တွေကရံသူကိုတော့ရံသူလိုဆက်ဆန့်ပြီးတော့ကျွန်တော်တို့စစ်ကိုစစ်လို့တူအောင်ကျွန်တော်တို့တိုက်ကြမှာအဲ့အနေရာမှာကျွန်တော်တို့ဂျူပင်ခုတ်ရင်ဂျွံငုတ်မကြင်အောင်ကျွန်တော်တို့ရှင်းကြမှာဒီလုံနီးเนี่ยကျွန်တော်တို့တွေတိုက်ကြမှာရံသူကိုကျွန်တော်တို့ကပြန်ပြီးတော့အကြောက်တရားပြန်ပြီးတော့သွေးပေးကြ ကျွန်တော်တို့ဒီပေါင်းစုံတဲ့ရံသူကိုချိန်မုံးမယ်အခုဆိုလို့ရှိရင်ကျွန်တော်သတင်းအများကြီးတွေ့ရပါတယ်နော်တာဝါတိုင်းကိုလေးချပြစ်တာလို့ကောလတ်ထဲမှာဗာရှိကြလဲရှိနေအင်းအားနဲ့ပြည်သူတွေကအရေးတော်ပုံတက်သားတွေကအကုန်လုံးလုံးစရာရှိတာလုံနေကြတာတွေ့ရပါတယ်ဒါအပြင်နော်ရဲစခန်းนี่နော်ဟိုစခန်းဒီစခန်းนี่ဆိုလို့ရှိရင်လည်းခဏခဏမီးလောင်တယ်ဆိုတဲ့သတင်းတွေကျွန်တော်ကြားပါတယ်ဒါအပြင်အတွင်းပေါကဘုံခွဲတယ်ဆိုတဲ့သတင်းတွေလည်းကျွန်တော်တို့ ကြရပါဒါတွေကဘာကိုပြသလဲဆိုတော့ကျွန်တော်ရေးအရင်တော့ဘုံတက်သားတွေကဘာကိုမထိုင်စောက်မနေဘူးအချိန်နဲ့မရတတ်မရှိလက်နဲ့လွန်မယ်ဆိုတော့ကျွန်တော်တို့တကယ်ကိုစိတ် ddot တွေနဲ့ခိုင်မာတဲ့စိတ် ddot တွေတိုက်ပွဲဝင်နေကြတယ်ဒီလိုတိုက်ပွဲဝင်နေကြလို့ကျွန်တော်တို့ဒီတော်လေကြီးကအောင်မြင်မှာဖြစ်တယ်ဆိုတာကိုကျွန်တော်တို့ရဲရဲကြီးအာမခံလို့ရပါတယ်ဒါ့အပြင်ပေးစားတာတစ်ခုကတော့ကျွန်တော်တို့မြန်မာပြည်အနောက်အပြားမှာ พี่ดูတွေကလုံးဝသွေးအေးမတော့ပါဘူးเนาะကျွန်တော်တို့ကျွန်တော်တို့ဟုတ်ပါတယ်ဘူနဂားရဲ့ကျွန်တော်ဗီဒီယိုလေးကျွန်တော်ကြည့်လိုက်ရပါတယ်အနေနဲ့ကျင်းလေဆိုတာလေးကျွန်တော်သိရပါတယ်เนาะဒါပေမဲ့ဘူနဂားကိုဒီကောင်တွေကတော်တော်လေးကိုအညိုးအတေကြီးကြီးနဲ့ကြောက်လန့်တကြာလောက်ကြံဖို့조사နေရတယ်เนาะနဂားတက်တော်ကိုတိုက်ဖို့조사နေရတယ်ရတော့အလွန်အသည်ဖြစ်ပါတယ်ဒါကြောင့်မလို့ဘူနဂားဆိုတာလေးကျွန်တော်တို့လေးစားရတဲ့ခေါင်းဆောင်တယောက်ဖြစ်တဲ့အတော့ ကျွန်တော်တို့ရဲ့အရေးတော်ပုံကြီးတွေအရေးပါတဲ့ခေါင်းဆောင်ကြီးပြည်သူတွေအားလုံးဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဒီနေ့နေပြီးတော့တင်ပြခြင်းဖြစ်ပါတယ်ကျွန်တော်တို့ပြည်သူတွေအားလုံးကလည်းဒွေးမအေးသွားဘူးကျွန်တော်တို့တိုက်စရာရှိတာတွေဆက်တိုက်နေကြတယ်လှုပ်ရှားရှိတာတွေလှုပ်နေကြတယ်ကျွန်တော်တို့ဘွိုင်ကကလှုပ်ရှားရှိတာသမီးပေါက်ရှားရှိတာဆက်မောက်ကြမယ်ရန်သူကိုဂျုံရင်ဂျုံသလိုအခွင့်အရေးရရင်ရသလိုရှင်းကြမယ်ဒီလိုနှီးအားဖြစ်ကျွန်တော်တို့တွေအရေးတော်ပုံကြီးကိုနိုင်အောင်တိုက်ကြမယ် ကြ Chain နဲ့မှာเนาะဒီနေ့အောင်မြင်လက်တိုက်ပွဲဒီအောင်ပွဲတွေကိုကြည်ကြီပါကျွန်တော်တို့မှာလက်လက်ခင်ရဲ့မပြေဆုံးပြီးပါဘူးဒါတော့မှာဒီတော့နိုင်အောင်ကျွန်တော်တို့တိုက်နေကြပါတယ်ကျွန်တော်တို့မြန်မာပြည်အနောက်မှာရှိတဲ့เนาะကျွန်တော်ရိဒီသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေမျိုးပြပျောက်ကြားနေတဲ့အတွက်တကယ်ရှဲပလန်နေเนาะမိုးချိုးသွွားတွေဝရဇေလက်နက်တွေဒါတွေကိုကျွန်တော်တို့နေထုတ်လောက်ပြီးတော့တက်ဆင်ပေးဘူးကျွန်တော်တို့ โจ้ za နေပါလေအချိန်ကြာလို့ရှိရင်အစစ်သေးပြလို့ရှိရင်ပီသူတို့တင်ပြလို့ရတော့တင်ပြပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ညီတော့အလုံးမဒေါ်လေးအေးမပူပေါင်းပြီးတော့ကျွန်တော်တို့လက်တွဲပြီးတော့အောင်မြန်လောက်ကြမယ်အဲ့ဒီအခါကျရင်လည်းပီသူရဲ့ထောက်ခံအားပေးမှုလိုပါတယ်ဒါလေးကိုလည်းကျွန်တော်ကြိုပြီးတော့တင်ပြချင်ပါတယ်ဆိုတော့အခုကျွန်တော်တို့ညီမပီနဲ့မှာတိုက်ပွဲတွေကညီနေတဲ့ဒိုင်းနိုင်မှာဖြစ်နေပါပါတယ်เนาะညီနေတဲ့ဒိုင်းအားလုံးမှာဖြစ်နေ ဆိုတော့ကျွန်တော်တို့ရဲ့ပြီးသူအားလုံးကလည်းကြာကြာတာဝန်ကိုထမ်းဆောင်ပြီးတော့တိုက်ပွဲဝင်နေကြတယ်။ညီပေါဆုံးပေါ့။เนาะကျွန်တော်တို့လက်နက်ကန်ပြီးတိုက်ပွဲဝင်နေလူကလက်နက်ကန်နေเนาะစီပွားရေးပညာကွန်ပျူတာပညာမျိုးစုံပေါ့ဗျာ။အကုန်လုံးကသသားတဲ့သသွေးတဲ့အနေနဲ့ကျွန်တော်တို့တိုက်ပွဲဝင်နေကြတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီတိုက်ပွဲကြီးကဒီဒုတိယလွတ်မြောက်ရေးဒုတိယလွတ်လပ်ရေးစစ်ပွဲကြီးကဒီအရေးတော်ပုံကြီးကကျွန်တော်တို့ နိုင်ကိုနိုင်မှာဖြစ်တယ်ဆိုတော့ရဲရဲကြီးပြောလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့မြန်မာပြည်ကပြည်သူတွေအားလုံးကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ယနေ့အတွက်ကျွန်တော်တို့เนาะကရင်ပြည်နယ်ဒေသကကျွန်တော်ရဲ့ကရင်တွေးခေါင်းနေเนาะဖထီတို့ပထိုးတို့အားလုံးပဲနောက်ဒီကျွန်တော်တို့လူငယ်တွေးခေါင်းနေအားလုံးပဲကျွန်တော်တို့လေးစားပါတယ်ဂုဏ်ယူပါတယ်လို့ကျွန်တော်တို့အနေနဲ့တင်ပြပါတယ်เนาะကရင်ပြည်ဒေသတွေးခေါင်းတွေကိုလည်းကျွန်တော်တို့တူတူပါပဲကျွန်တော်တို့တွေအားလုံးမြန်မာပြည်မှာ တတူရဲတသားရဲတစိုက်ချင်းမိသားစုကြီးဝိုင်းပြီးတော့စူပေါင်းပြီးတော့စစ်အာဏာရှင်ကိုကျွန်တော်တို့ရအောင်ရှုပ်ချကြပါစို့လို့တည်ပြလိုက်ရပါတယ်အရေးတော်ပုံမောက္ခအောင်ကိုအဝမ်း